ကိုကျွန်တော်ကိုယ်တော့မသားပါနဲ့ကျွန်တော်မျိုးမဟုတ်မသားပါတဲ့ခင်ဗျာနင်းနာမည်ဘယ်လိုခေါ်လဲပြောတယ်သူများရဲ့နာမည်ကဟမ်သူများရဲ့နာမည်ကလीဘာလို့တော့ပြသူများရဲ့နာမည်ကရာစနာမုခိကျော်စင်လို့ခေါ်ပါတယ်ဟုတ်ဆရာစာပါစာနာမုခိကျော်စင်တော့ဟိုဟိုကဘုဘုနုနေရသွားတဲ့အိန္ဒြာကျော်စင် ဒီကဘလူးမဆိုတာဘလူးနာမည်လဲပါတော့ဆန္ဒမုခိကျော်စင်ဟုတ်တယ်အဲ့ဒါငါတို့နာမည်လဲဒေတာမတ်တာဟုတ်တယ်ဆူလာဂျွန်စောတယ်ဘယ်လိုလဲမဟာထေဆောင်အဲအခုမှကိုရီးယားမြို့နယ်တဲ့နေတာဒေတာမင်းရဲ့မင်းရဲ့နေတာဟုတ်ပါဟုတ်ပါဟုတ်တော့ဒိဗေဟုတ်ပါဒိဗေပါတို့အိုးအပေါကြီးဟုတ်ပါဘာပြောလဲမသိဘူးလေကိုရီးယားကတည်းအဲ့ဒီဒါတာပဲဘယ်အောင်လို့တတ်ဟုတ်ပါ မယ်ဟုတ်ပါမရဘူးဟုတ်ပါဟောပါလေအဲ့ဒီဟုတ်ပါအဲ့ဒါဒီတလုံးမှတတ်တယ်မဟုတ်ဘူးတတ်ပြီမယ်တတ်မယ်ဟမ်မတတ်ပါနဲ့ဒါတော့တတ်ပါလေခိုးစားပါဘာလို့အသင်မင်းသားတို့နေရဟာဟမ်မျက်စိစက်ကုနှစ်ကွင်းလင်းမရဘူးလားလင်းမရဘူးလေအေးအသင်မင်းသားတို့စက်ကုနှစ်ကွင်းလင်းမရတာကိုပြင်ဟမ်ဟာဒီကကျွန်တော်မျိုးမကောင်းအောင်လုပ်ပေးပါမယ်ဒါတော့အဲ့ဒီလိုလိုက်ရှာနေတာဟမ်ဟမ်ဘ
暴露，姑爹呀，姑娘有嘛姑妹妹？姑娘，姑姑，哎，表人家哟，没表人没家务。哪了？你表嘛来？刘大兵，刘大兵。哎，哈里呀，小镇里还是把的姑娘啊，小镇里还是把的姑娘，提把的昆龙林在这里。米别多啊，米包喂那呗，爸爸没面了，包当干多啊，包喂那呗，爸爸没面了，临时的从爸爸爸妈妈没面了，包喂那呗，哦，都罗表面弄嘛呀，没钱呢，阿罗，哎，这个卡片，提包的回笼忙的哩，啊，不要，啊，你的机灵我比，嘿，你机机啊，我机机。大伯，你还是伢子？喂！宋，阿西嘛，妈不让你当那把表娘的吧？啊！咱们现在明天吧，明天就让俺俩俺三头俺亲戚要干了。俺俩不然呢，咱得把家面子吧啦。你也把肉，是。你俺俩说那边的，我刚刚干了没？干了，好了就干。是。哎，你把你也别说，你可能那说呢，别弄个电脑路。我那里电脑不别说。好嘞。是。你也把三头路，我那里没不然顾着咋的呀？是。是是了，垃圾了。啊，我等俺。输了就说的。三五三五，俺这都这么，你要打几呗？啊，打几呀？人家嘛，野狗多便宜的多。哎，那边野狗。哦。你那边的啦，哈，你那边的啦，俺这都这么，你们八股，八路，八路，俺们八股，八股多。俺八没嘞。八股。上。上啊。好了。上。上。上。我八股多了。好心嘛，叫谁叫谁？买不着，不要买不着，叫谁？买不着，买不着呗。俺在这住嘛，是，在这住嘛。哦，你老不老那管娘生你的，娘生你的。哦，娘娘，他把屋里放下了。哎，哦，嘿嘿，俺把肉买肉，你也买不着，我把蛋给，蛋给买不着。你说什么？送，送把蛋给吃呀。阿妹，阿妹，好把手艺，阿妹，到是老外呗，到是老外呗，好把手艺。一路没，收一路没。
ရှိမှာမဗလာနဲ့တန်းနှစ်ပါးရှိပါလားတန်းငယ်ကိုထိုးရင်ကောင်းမလားမဗလာထိုးတာလည်းကောင်းပါလေမနေအမေကမထိုးပါနဲ့တန်းကိုထိုးရင်ထိုးပါမင်းကဒီတဲ့သဘောလားကောင်းနေသေးတယ်ညာနေမကောင်းဘူးညာနေမကောင်းဘူးပြီးမှဆေးကန်းလိုက်ပုံမဲဟုတ်ဟေးရှိရတန်းငယ်ကိုတခါဟေးရွှေရွှေမေဘာလုပ်တာလဲတော့လာကြလာတယ်ရွှေရွှေတို့တော့လက်ခံနိုင်အောင်မို့นี่เอาบ้าตกเลยล่ะซงอ่ะตั้งไงกูจะติ่มัดโหลตะขาฉีไล่มั้ยเฮ้ยอย่านี่ย่อเฮ้ยเด้อเมตาอเมอเมเลยยินดีมาพี่เนี่ยเฮ้ยเนี่ยบาละจ้ะมึงมาบาละเว้ยมีตาจีเลยมีน้องก็มาบาไคเนี่ยงาย่าได้ชะทุ่งเนี่ยงาลาล่ะเฮ้ยงาเอ๊ยจ้ะเอาพี่โหลบะกันมีตะล้อมาโซยินพี่ฉีเยฉีเยพวกไอ้ตีกองน้องนี่งาเฮ้ยอยู่ซอรี่นี่ตะโกอยู่ซอรี่อ่ะชิงยิงปัวใส่กูไหนเนี่ยอ่ะอ๋อโหลงาหัวอกจี้เลยมะเนี่ยงาอกเซเล่เลยเว้ยลงเจเลยสู้อ๋อสู้เนี่ยเฮ้ยงาบาพี่ล่ะซัดโดเปียงมาได้มั้ยล่ะเอ้ซัดโดเปียงมาดิอะนี่ซัดโดเนี่ยงาโดบาล่ะมาบาเด้อกูมาไปตั้วแม่ตั้วดอกจ้ะแม่เมยเมยล่ะเมยโดเปียงญาโดเปียงแม่อเมเป็นมาเนี่ยตาเหยอ่ะเมยอเมโหตาจ้อพูขอตาใช่เลยอเมล่ะตาล่ะจ้อพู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 ล่ะจ้อพูเมยတော့ဘုဆိုပြီးတော့ပြန်ပို့ကဟိုကြိုက်ကလေးကိုရှော့ချခိုင်းအောင်မယ်ဟေးအားလုံးမင်းနဲ့ငါလည်းတွေ့ကြိုက်ပေါ့နော်ငါလည်းပြီစော်ဒီမင်းငါလည်းမဆုံမောက်တော့မင်းသိနေဖြစ်သွားပြီနော်ဆော့ငါတွေ့လားဘယ်တွေ့လားဟုတ်နေကဲဟာဟုတ်နေငယ်မဟုတ်ဘူးအရင်တော့ကတော့လဲနေများနေနဲ့ပြစ်တာဒီကဟုတ်နေငယ်နဲ့ပြရမှာမင်းကိုနော်အဲ့ဒါမှမင်းဇာတ်တော့ပြတ်သွားနော်မင်းပြတ်မှာပဲဟေးဟာဟေးရောက်ကြဟေးဟိုရှစ်လားသိနေကြည့်အားဟဲ့ဟုတ်နေငယ်နဲ့ကာချိန်ကားပြစ်เนี่ยละซอเลยเกมาบาละซอละเตยนี่โหดีมาปี้จังมาปี้อ่ะสาไปอยู่อ่ะเลยตัวเตยนี่เนาะซอมาปี้อ่ะเลยอือแหงงาเลยสิดีอุ๋ยนี่แกเนี่ยตะหาเชิงงาปี้ไล่แกลาเลยอ่ะงาชิมยาเตยมาซูอุ๋ยนี่แกนี่ยาหมดเลย